Hello, mingla bang. Owe di dika chenore eset ti be ziamya pandi je mana. Di kan di chenore ye ji ba le ba chang le so yin di zia re ne patat pi do di akhan ni ma to to le chuan twa le so yin ai zia ma po pyo lwe twa ma phit par le. Eset ti be ziamya pandi je. Aro Microsoft Word twin ne ziamya go le nilan 3 myo pyin pandi nai ni de. Perma nila mari, tibet down to mare. Ayande, don't be yada, or qualimia bore. Mouse pin, tawi, yichu and indeed, or yuche, luyara, yachino richime. Instead of dame, ajodima, tu yama, tibet bruce valley, shibare. Instead of ama, tibet bruce shibare, tibet ma, tenoari tibet down to neighbor, ti quickly do, pure up your bare. ပထမဆုံးအကွက်ကလစ်ကိုကျွန်တော်မောက်လေးတင်လိုက်တယ်ဆိုရင်သူ့ရဲ့ပုံမှာ1 2 1ဆိုပြီးတော့ပေါ်နေပါတယ်အဲ့ဒါဘာတွေပဲလဲဆိုရင် 1 colon 1 row ပါဒါဆိုရင်ကျွန်တော်ကဒီဘက်ကိုမောက်လေးတင်နေဆိုရင် 2 colon 1 row ပါ 3 colon 1 row ပါအဲ့တော့အခု3 column 3 row ลงเจนเลยซื้อเองมาวุติชั้นนี่ไล่ไปถ้าซื้อเองทีโลดีไปเลยย่าละบาร์เลยเพราะฉะนั้นเลยเนาะอะคือทีโลสลับมาถ่าเราจะเนาะว่าเนาะบาลุคอลเลเซนคอลัมน์ลูกขอบาร์เลยเอาไปเนาะทีโลไลน์นี่ก็เราจะเนาะว่าโรนี่ลูกขอบาร์เลยเนาะอะไรอะไรฮอร์เซนไลน์นี่กูเนาะเพราะฉะนั้นว่าถ้าซื้อเองวันก่อนแล้วทุกคนแล้ว 3 ကဒီမြင်းကြောင်းတွေကိုရည်ရတာမဟုတ်ပါဘူးဒီအတွင်းလိုင်းတွေကိုရည်ရတာ1 2 3 3 row ဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီကောင်ကိုတိုင်တွေကိုကျွန်တော်က column လို့ခေါ်ပါတယ်ဒါဆိုရင် 3 column ဖြစ်ပါတယ်အဲ့တော့ဒီမြင်းလေးတွေကိုရည်ရတာမဟုတ်ပါဘူးမြင်းလေးတွေကြီးမစင်းဒါ 4 ဖြစ်သွားပါတယ်ကျွန်တော်တို့စာရေးမှာဒီလိုတိုင်တွေကိုရိုက်မှာဖြစ်တဲ့အတွက်ကျွန်တော်ဒါလေးကို ကော်လန်လို့ခေါ်ပါတယ်အဲ့တော့ဒီဇာတ်မှာဆိုရင် 3 column 3 row ဖြစ်ပါတယ်ဒီအကွက်ကလေးကိုတော့ကျွန်တော်ကဆဲကွက်လို့ခေါ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်ကြည့်ကြည့်မယ်ဒီ အဲ့တော့ဒီညာဘက်အခြေလေးမှာကျတော့ဒီပဲရီဆိုက်ဟန်ဒယ်လို့ခေါ်ပါတယ်။အဲ့ကျွန်တော်ဒီပုံကိုတင်လိုက်တဲ့ဆိုရင်သူကနော်တခါလေးကျရင်ဒီလေးပျောက်နေတတ်ပါတယ်။မောက်လေးကိုဒီနောက်ကိုတော့တင်နေဆိုရင်ပေါ်လာလိမ့်မယ်။သူ့ဘုံထောက်ပြီးတော့ကိုရွှေ့ရှင်းနေနေရအောင်ရွှေ့လို့ရတဲ့အတွက်သူ့ကိုဒီပဲမှုဟန်ဒယ်လို့ခေါ်ပါတယ်။ဒီညာဘက်အောက်ခြေတောင်လေးကမှကျတော့မျှလေးဒီတင်ကြတာလေး
lulu yamare. Tano tiberio, a chonja luda kamazoe, di conleo, matomau, no, two general tona, nevare, tibeu shudale, matomau, you know, di haleo, you know, pelunia matonezoe, tibe ita kulomu, salamade chima, tibe muhanebo, chen nebio, salamade niave, tona, chepare. Obida generally, Prama Nilane, tibe, seau, collida, chepare. Obi, Arajanoa, di Casaleo, Seguateu, Chalipare. Ero Casaleo, General Diveo, Tibe Bima Chalai Mesue, Tima, Bo, Baba, Bao, Chijiba. No, Pudo have to ne, so mavare. Narajan, di Diveo, Casa Chalajima, Tuga, Palace, eh? Tibe do so, do lavare. Or design, eh? Layout is we do lavare. Solura, di. TV in a patabio, the TV two ama, a comb, she yellow, TV yabare, or you know, so java the TV which I'm catching, eh? TV two aga Leo Tega, Telio, Tome. Telimale dua, not Telie, Toyo Gunde Messue, to my rich area, tapibare. Go up up sessionale, TV session as in Telie Tiva, Silver session as in Telie Seva, Column session as in Telie Colama, Rosewena, Telie Ruba.
အဲ့ကျွန်တော်ဒီမှာတီဘက်ဖြစ်ခြင်းတဲ့အတွက်ဒလိတီဘက်ကိုနေလိုက်ပါတယ်ဒါဆိုရင်တီဘက်လီပြတ်သွားပါတယ်ဟုတ်ပြီဒါကပထမနေလန်ဖြစ်ပါတယ်ဒုတိယနေလန်ကဒုတိယနေလန်နေဖြင့်တီဘက်ကြီးတောင်ရိုးမှာလည်းအင်ဆက်တီဘက်နေပြီးချလာတော့တိုင်လောက်ပေါ့တယ်နေမိလို့ရှိတော့ကော်လန်နဲ့ရိုးမြရိုက်ထည့်ရမြည်တဲ့အဲဆိုလိုတာဒီပေါက်ကလေးချလာမှာပေါ့နော်အဲကျွန်တော်တို့ရင်ဆက်တဲ့ကတီ
column column below level. Nama o column column aqua leguia chine leguia chine tima leguia teluia the loo tima bo aule sholu yare tulu yavare obi dimazele colonima casalu yavare pi ogaro pamalus yamluau okay be labor tazu tibeli yavare colon legu ro tungu pipare obi ကျွန်တော် အတုံးများတာဒီတူရီယန်နီလန်ကို 3 မှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်ပထမနီလန်ကိုကြည့်ကြည့်မယ်။ သူ့မှာ အရေးအတွက် ကန့်သတ်မှုရှိပါတယ်။ 10 colon a ရုပ်ပဲရပါတယ်။ဒီကောင်မှာတော့ အကန့်သတ်မှုရှိဘူး ကိုလိုချင်တဲ့လောက် ရိုက်လို့ရပါတယ်။နောက်တစ်ခုက သူက ကျွန်တော် မမားနိုင်ပါဘူးနော်။ colon တွေ ဘယ်နှခုရှိလဲ row ဘယ်နှခုရှိလဲ ဒီမှာ အတိအကျ ရိုက်ထည့်ရင် ပို့ပြီးတော့ အဆင်ပြေပါတယ်။ ဟုတ်ပြီ နောက်တစ်ခါ ကျွန်တော် တတိယနီလန်ကို ကြည့်ကြည့်မယ်။ တတိယနီမှာ draw ဒီပဲသုံးပြီးမိစိတ်ကြိုက်ဆွဲတော်နေပြင်ဖြစ်တည်တယ်ဒီနေ့ကတော့ကျွန်တော်သိအောင်လောက်ပဲသုံးမယ်အဲသူ့ကိုလုံးဝမသုံးပါဘူးအဲဆိုတော့ကျွန်တော်ဒီ မဟုတ်ဘူးဆွဲလိုက်ပါတန်းသွားပြီအောက်ကိုရောက်သွားပြီလွတ်လိုက်ပါနော်အောက်ကိုတန်းရင်လွတ်လိုက်ပါနော်ခဏလိုပုံစံဆိုရင်ဒီလိုဖြစ်သွားတဲ့အတွက်သူကမတန်းမနဲ့ကျွန်တော်ကလွတ်လိုက်တဲ့အတွက်ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါအဲနောက်ဒီဘက်ကသူ့ဘက်သူဆွဲကတ်သွားတယ်ဆိုရင်လွတ်လို့ရတယ်နော်အဲရိုးဆိုရင်လေရိုးရဲ့ဒီ ဟုတ်ပြီကျွန်တော်ကစာရိုက်တော့မယ်ဆိုရင်ဒရော့ဒီဘယ်ကနေပြန်ထွက်ပေးရမယ်ဒီမှာဒရော့ဒီဘယ်ကိုနှိပ်ပါဒါဆိုရင်စာရိုက်ပါမယ်ဒရော့ဒီဘယ်ကိုနှိပ်မယ်ဆိုရင်ပြန်ဆွဲလို့ရပါတယ်ပြီးရင်ဒီမှာဗာလဲဆိုရင်ဤရေးစားပါဤရေးစားမှာဆိုရင်လဲမလိုချင်တာတွေကိုဖြတ်လို့ရပါတယ်ဤရေးစားကိုရွေးတယ်ဒီလိုဖြတ်ပါတယ်ဒါပေမဲ့လို့ကျွန်တော်တွေဒီနည်းကိုလည်းမသုံးပါဘူး နော်တိထားရုံပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်ဒီမိုက်ခရိုဆော့ဖ်ကမှာတော့ဒီနည်းကိုအသုံးလို့အဆင်ပြေမယ်။အကျင့်ပါတော့မှာဆိုလို့ဖြစ်ပါတယ်။အိစဲမှာဆိုရင်အဆင်မပြေပါဘူးနော်။ဟုတ်ပြီကျွန်တော်စာရဲမှာဆိုရင်အခုဤရေးသားပုံစံဖြစ်နေတဲ့အတွက်ဤရေးသားကိုပြန်နှိပ်လိုက်ပါဒါဆိုရင်စာရဲတဲ့ပုံစံပြန်ဖြစ်သွားပါတယ်။ဟုတ်ကဲ့ဒါတော့ကျွန်တော်တွေဒီပဲဆွဲနေပြီဖြစ်ပါတယ
Korea ni lah di insert TV apa aje. Pilih di mana yang terba, okay bilai ba. TV apa aje? TV itu mak asal cakap layout dia ni. Tali TV itu juga ba. Abi teriak ni lah di. Draw TV apa aje? Mau di lalu pi soya mana? Di lalu mau soya mana? Tadi awal di lalu mau mending ini lah dia terus aje. Tiap lalu pi tawal esok ni, na? Di lalu mau pi tawal kami di mana teri tawa. Lesoya me, tu bau dia tak beli. Agak tuan lalai me, tapi na, tak tuan cina orang di bawah pendidikan ni amal ni tahu ni siapa le. Kalau mat ha amat kuwa, tu dia ni lah o tahu maaf siapa le insert di bawah. Okay, jauh na tengah nama tatu me.